ထောက်တာကျွန်တော်စီရတန်ရကအရန်နာနေရဆိုလို့အမြင်လိုက်ကြည့်နေပါအောင်နော် ရှင်ဘယ်လိုဖြစ်ရလဲ မသိဘူးဗျနာနေရပဲပြောနေတာ အဲ့ဆိုမြင်တော့ရမယ်လေရှင် ဆရာရောက်ပါပြီ ဟမ်ဘယ်မလဲတရားနာနေဆွဲတူ ခမရရှိတက်တက်မာလီဒေါခင်မမရဲ့မမြုံလား ရှင်းဒီပုံစံတရားတော်တော်လေးနာနေပုံဖြစ်နေပေါ့ ဟုတ်တယ်လေဗျာ ဒီမှာအရင်မကြည့်ရင်ကျမကိုလာမခေါ်ပါနဲ့ရှင်းကိုအားနေရသူမဟုတ်ဘူးရှင့်လောက်ဆရာကြီးအများကြီးပဲ ကျုပ်ကရောအားနေရထင်သလားဒေါခင်မမကျုပ်ခမရကိုတွေးချင်လို့ဒီဆေးဝါအထူးကန်းကိုတော့ကျုပ်ဝယ်ထားတာဗျ အိုးကျမနဲ့ပါဆိုင်တယ်လေရှင်းပါတာရှင်ကိုဘောလို့ဝယ်ထားတာလေ ကျုပ်မှာခမရကိုတွေးချင်လို့ကျုပ်လုပ်တွေကိုပြစ်ထားပြီးလာပါလေဆိုဗျာမှားလို့နေမကောင်းလို့လာတာ ကျုပ်စီရဒေါက်တာယူယူချက်ကတော့ကန်းကုန်ပါရဲ့ဗျာကျုပ်တို့သူ့ပတ်စံတွေကိုနှမျိုးလုံးပါပြီ မင်းကလုံးမလို့ချင်တော့ဘူးတင်တယ်မောင်တောင်း ကျွန်တော်ဘာမှမပြောပါဘူးဗျာဆရာနားကြမှလားပါကျွန်တော်အတော်ရမယ်နော်ခုမြပါအောင်ဗျာ ဒီမှာကျမကြည့်ရမယ့်လူနာကြီးအများကြီးရှိသေးတယ်ခွင့်ပြုပါအောင် အာနားလိုက်တာ ရှင်းစင်ပြေလားဘယ်လားနာနေတယ်လဲ ဒေါခင်မမကိုထည့်ထားတဲ့ဟော်ဒီယာနှလုံးသားလေးတွေက ရှင်တော့တခါရင်လည်းအောင်မတည်သွားတဲ့နဲ့တူ ဒေါခင်မမရဲ့ချစ်ကိုကျုပ်ကတော့ရအောင်ယူမှာပြုတ်မတည်နိုင်သေးပါဘူးဟာဟာဟာ